mingla ba kham ya mingla ba shin dik ni ogol la twaye ni ma twet shi la de tadin da channel ri de ga kaung nu ya ya tadin ni go kaung nou tin set pei me season dudi ya pai go chan so ti ya ne atu jama shiming ruo ga le tin set pei taw ma phit par de shin hoke ko so ti ya ye dudi ya pai parama dong tadin ni ne ba mya phat pya go season ma hoke dudi ya pai ma le chan ruo tadin kaung lei ri a nyai chan kae ba de hoke parama pai ma chan kae de tadin kaung lei ri pyan pi lo chan phat pya ba ma phit par de kham ya de detail dudi ya pai ma ro 11 ga tadin lei ne ba sa pi lo phwin lai yaung မမခင်မကြီးဒီမှာဗាយထားရလဲဆိုတော့တမနာနဲ့ဆာနေစင်းကောင်းစီတို့တွိတ်ဆောင်မှုတည်င်းဖော်ပြရတဲ့ပုတ်ကလေးကတည်င်းစာများနဲ့အစိုးရတည်င်းစာများကြီးဖော်ပြချက်꿰လွမှုရှိနေဆိုပြီးတော့ရေးသားထားပါတယ်။ဒီမှာတမနာနဲ့ဒီဆာနေစင်းကောင်းစီအကွဲတွိတ်ဆောင်မှုကိုဖော်ပြတဲ့အချိန်မှာပုတ်ကလေးကတည်င်းစာတမျိုးရေးထားတယ်။နောက်ပြီးတော့အစိုးရတည်င်းစာကတမျိုးရေးတယ်ဆိုပြီးတော့ဒီမှာဖော်ပြထားတာပါ။꿰လွမှုတွေရှိနေတယ်ဆိုပြီးတော့ဖော်ပြထားပါဘ။အခုလာတဲ့ရက်နေ့ကနေပြီးတော့မှဒီတမနာနဲ့ဒီ သနနေစင်ကောင်စီယာယီတို့追ပြီးဆွနေခဲ့ကြတယ်။အ धिक အချက်အချို့ဖြစ်တဲ့ပြည်ထောင်ချမ်းမှုအမှုဖွင့်ခံထားရတဲ့ဂျာနယ်လင့်များနဲ့ပတ်သက်ပြီးဆွနေမှု၊တမနာရေးပြန့်လယ်ပြောဆိုမှုတွေကိုအစိုးရတင်စစာအနေနဲ့ချက်လက်ထားပါရဲဆိုပြီးတော့ဒီမှာရေးသားထားပါပဲဖြစ်ပါတယ်။တမနာနဲ့သနနေစင်ကောင်စီယာယီဖွဲ့ဝင်များတည်ဆုံရသည့်အ धिक အကြောင်းရင်းမှာလက်တလောဖြစ်ပေါ်နေတဲ့မီဒီယာဆိုင်ရာအမှုခင်းများ၊ပြည်ထောင်ချမ်းမှုများ၊မီဒီယာများရဲတပ်ဖွဲ့ကခေါ်ယူစစ်ဆေးနေသည့်ကိစ္စများကိုဆွနေခြင်းဖြစ်ပြီးထိုချက်ဆွနေမှုများနဲ့တမနာ ဦးသ <py> ိဆိ people, ုင်ပြောကြားချက်ပြေဆိုမှုအဆိုရသတင်းစာကရေပုံရဆန်ရဖြင့်ဖော်ပြခဲ့ခြင်းဖြစ်ပြီးဆိုပြီးတော့ရေးသားထားပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့ဒီတမနာနှင့်ဆန်ရသိတောင်းစီတို့တွဲဆုံမှုသတင်းကိုအဆိုရသတင်းစာများကအ धिक အကြောင်းအရာများကိုခြံလှပ်ဖော်ပြခဲ့ခြင်းပြီးအဆိုရဘိုင်းတွင်ပွင့်လင်းမြင်သာမှုမရှိခြင်းကိုပြဆိုခြင်းသာဖြစ်သည်ဟုနိုင်ငံရေးစောင်းမရေးသားသူဒေါက်တာရံမျိုးသိန်းကပြောတဲ့ဆိုပြီးတော့ဒီမှာဖော်ပြထားပါတယ်။ဒီဆွေးနွေးမှုနဲ့ပတ်သက်ပြီးတော့လည်းဒီဆွေးနွေးမှုမှာပါဝင်ခဲ့တဲ့ ဘဘာပို့တောက်ကြာဗောနော်ဘာပို့တောက်ကြာရဲ့ပြောကြားချက်လေးလေးဒီမှာထည့်ပေးထားပါတယ်ဒီနေ့ထွက်တဲ့ပုဂ္ဂလိကသတင်းစာတွေရောအစိုးရသတင်းစာတွေပါအကုန်ဖတ်တယ်အစိုးရသတင်းစာတွေမှာကျွန်တော်တို့ဘက်ကပြောတာတွေတောင်းဆိုတာတွေမပါဘူးသူတို့ဘက်ကပြောတာတွေပဲပါတယ်သူတို့ဘက်ကပြောတာတွေတော့ပြည့်ပြည့်စုံစုံမဟုတ်ဘူးခြံခဲတာတွေရှိရေရေပုံရဆန်ဆန်ပြောရရင်တော့ကျွန်တော်တို့ဘက်ကပြောတာမပါဘူးဗောပြာဆိုပြီးတော့ဒီမှာသူပြောကြားထားပါတယ်စာနယ်ဇင်းကောင်စီရာကြီးဖွဲ့ဝင်များကြီးပြောကြားချက်နေတဲ့စာနယ်ဇင်းကောင်စီထုတ်ပြန်ချက်များရာမီဒီယာနဲ့ပတ်အတွင်း ုံတွဲနေရသောပြက်တနာများခက်ခဲများနေပတ်သက်၍အထူးသဖြင့်အမှုဖွဲ့အရေးအကြီးကိုပြည်တန့်ချမှတ်ခဲ့ထားရသောဂျာနယ်လစ်များနင်းနာမှုမရှိစေရန်တမဒားကြီးလုတ်ပိုင်ခွင့်အတွင်းမှဥပဒေကြောင်းအရမြတ်သားသောဆောင်ရွက်ပေးမည်ဟုစာနယ်ဇင်းကောင်စီယာယီနှင့်တွဲส่งချိန်မှာတမဒားဦးသိန်းစိန်ကပြောကြားခဲ့ပါတယ်ဆိုပြီးတော့ဒီမှာပြည်ပပို့ဆောင်မှုပဲပြန်ပြီးတော့ရေးသားထားတယ်ပေါ့နော်ဒီကွာလက်ချက်တွေရှိတယ်ဒီမတူညီတာတွေရှိတယ်ဆိုတာတော့ က <Okay. S 1> ျွန်တော်တို့အရင်ကတည်းကပဲရှိခ okay, ဲ့တယ်နဲ့တူပါတယ်ကျွန်တော်တို့ဒီတောက်လျှောက်ကျွန်တော်တို့ဒီပုံကိကသတင်းစာတွေတင်ပြချက်တွေနဲ့နော်တင်ပြချက်အဆိုရဘက်ကသတင်းစာတွေနဲ့တင်ပြချက်ကတော့အမြဲတမ်းကွဲလွဲနေတာဟုတ်ကဲ့ပါ မယ္မင်းပြောတော့တည်တဲ့တင်းလေးဖတ်ပြမယ်။ဟုတ်ကဲ့အခုကဒီကျမ်းမာရေးနဲ့သဆိုင်တဲ့တင်းလေးတပုတ်ပေါ့နော်။ဒီကုသဆတူ1300ကျော်ရှိပြီးတော့တေဆုံးသူ800ကျော်ရှိခဲ့တဲ့ Ebola ရောဂါပိုးကုသမှုကိုမြန်မာနိုင်ငံကစောင့်ကြည့်နေတယ်ဆိုတဲ့တင်းပေါ့။ယောဂဖြစ်တဲ့လူရဲ့ခန္ဓာကိုယ်ကထွက်တဲ့အရင်းနဲ့ ठी မှယောဂဖြစ်နိုင်တဲ့အတွက် SARS လိုမျိုးအလွဲတကူကုသနိုင်တဲ့အခြေအနေနေပါလေတဲ့။မြန်မာနိုင်ငံကလည်းက봐ကျမ်းမာရေးအဖွဲ့ကထုတ်ပြန်ထားတဲ့အတိုင်းနိုင်ငံတကာအဝင်အထွက်ခိတ်တွေမှာယောဂစစ်ဆေးတဲ့စက်တွေကိုထားပြီးတော့စောင့်ကြည့်တာမျိုးတွေလုပ်ဆောင်နေပါတယ်တဲ့။ကျမ်းမာရေးဝန်ကြီးဌာနဘု ပြောလဲဆိုတော့ဒီ Ebola ရောဂါကဘွာစားရောဂါလိုမျိုးအလဲတွေကိုကူးစက်နိုင်တဲ့ရောဂါမဟုတ်တဲ့အတွက်မြန်မာနိုင်ငံရဲ့ရောဂါထိန်းချုပ်မှုအပိုင်းအရစောင့်ကြည့်တဲ့အနေအထားပဲရှိသေးတယ်တဲ့။ဒါပေမဲ့ဒီ WHO ရဲ့ Director Margaret Chan ကဘလိုပြောလဲဆိုတော့ Ebola ရောဂါကူးစက်ပြန့်ပွားနှုံး啊ကပ်ရောဂါမျိုးတစ်ခုလိုမျိုးစိုက်ရောက်နေတဲ့အနေအထားကိုဥတည်နေပြီတဲ့။ကောင်းတာထိန်းချုပ်နိုင်ခြင်းမရှိပါကအခြားတဲ့နိုင်ငံတွေကိုကူးစက်နိုင်ခြင်းအလားအလာတွေရှိတယ်လို့သူကမှတ်ချက်ပြုထားတယ်ပေါ့နော်။ဒီကျန်းမာရေးဝန်ကြီးဌာနညွှန်ချုပ်ဒေါက်တာဆိုးလွင်ညင်ကပါဆက်ပြောထားလဲဆိုတော့ စွမ် <pegar public labor ations> းနစကိ to to have have ုရဲ့နေရေကဤဗိုလာယောဂလိုမျိုးကုဆတ်ယောဂရဲနဲ့ပသက်ပြီးတော့အတိပေးကြီးညာချက်တွေထုတ်ပြန်ထားပါတယ်တဲ့ဤဗိုလာယောဂါပြန်ပွားနှုံမြန်လာတာလို့လို့အခုတစ်ခါကတော့ဤဗိုလာနဲ့ပသက်ပြီးတော့အဓိကထားပြီးတော့အတိပေးသွားမယ်တဲ့သူကအတိပေးသွားမယ်လို့ပြောသေးရနော်ကာဝယ်မဲ့လုပ်ငန်းတွေတော့မပြောသေးဘူးဒီဤဗိုလာယောဂါဘိုးကအနောက်အာဖရိကမှာစတင်ဖြစ်သွားပဲပြီးတော့အာဖရိကအနောက်အလယ်ပိုင်းမှာရှိတဲ့လင်းတို့မြောက်တို့တရေတို့တလေးဆန်เนี่ยနေပြန်ပွားခဲ့တာအဲယောဂဘိုးရှိတဲ့တလေးဆန်အသားကိုစားသုံးမိတဲ့အတွက်လူကိုကုဆတ်တာဖြစ်တယ်တဲ့ အခုလရှိနောက်ဆုံးရရှိထားတဲ့သတင်းရဆိုရင်လည်းတရုတ်နိုင်ငံနဲ့ဖိလစ်ပိုင်နိုင်ငံတွေမှာယောဂာလက္ခဏာကိုတွေးရှိနေရပါပြီတဲ့ဒီတော့ထိန်းချုပ်နိုင်စွမ်းမရှိဘူးဆိုလို့ရှိရင်တော့ ဒါအစိုးရရတဲ့အခြေအနေဒီတခုဖြစ်လာနိုင်နေတဲ့ဒီ WHO အဖွဲ့ကတတိပေးထားတယ်ပေါ့နော်ဒီ Ebola virus ကစုတ်ဆက်ခံရတဲ့ဆိုရင်အဖျားတက်ခြင်းခေါင်းကိုက်ခြင်းကြက်တက်ခြင်းအစစ်အမြင့်ကြက်သားတွေ깟ခဲနာခြင်းဝင်ရှောခြင်းအစာစားခြင်းစိတ်မရှိခြင်းတခါတရံမှာတဲ့သွေးထွက်တတ်တဲ့ရောဂါလက္ခဏာတွေပြတတ်ပါတယ်တိတခြားနိုင်ငံတွေမှာတော့ဒီ Ebola အတွက်ကာကွယ်ရေးတွေကိုအကုန်လုံးက ထိန်ထုတ်ဖို့အတွက်ကိုပြင်ဆင်နေကြပဲခေါ့ဂျုတ်တင်းစောင့်ကြည့်နေရနေတင်မလုံလောက်ဖို့လို့ထင်ပါတယ်တချို့ကိစ္စတွေကကျွန်တော်တို့ညှိနှိုင်းတခြားနိုင်ငံတွေဟိုဂျမအေးရာညှိမှားနေနေညှိနှိုင်းပြီးတော့တိုင်ပြီးတော့ကာဝဲခုပိုင်းနေပါခေါ့ကာဝဲခြင်းရအကူသအခြင်းထပ်ပို့ပြီးထိရောက်တယ်ဆိုရဲစကားတွေရှိပါပဲလေဟုတ်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဒီနေ့ထွက်လာတဲ့ဟိုထူး New Channel ကသတင်းလေးတစ်ပုဒ်ဖတ်ပြခြင်းပါတယ်ရထားပို့ဆောင်ရေးဝန်ကြီးဌာနကပေးပြီးပြီဟုတ်ပြောနေဒီမြာနှင့်နာချီ သိန်း၁၀၀၀ကြောက်နေတဲ့။စိုင်းသာယာညောင်တော့ဟင်းဒရမြေထာလန်ဖောက်လို့ရရင်မြေယာနဲ့နာကြီးအဖြစ်၁သိန်း၁၀၀၀ကျော်ပေးရော်ပြီးဖြစ်သည်ဟုယထာဘုရားရင်ဝင်ကြီးဌာနမြန်မာပြည်တောင်စုဝင်ကြီးဦးတန်းထေကပြောဆိုထားတော်လဲအမှန်တကယ်ရရှိခြင်းမရှိသေးကြောင်းဒေသခံပြည်သူများကပြောကြသည်ဆိုပြောရေးသားထားပါရစေ။ဟုတ်ကဲ့ရှင်။ဒီမှာဒေသခံရွာသားတူဖြစ်တဲ့ကိုမောင်မောင်သူကဗာပြောထားလဲဆိုတော့ကျွန်တော်တို့ခုချိန်นี้ဘာလျော်ကြေးမှမရသေးဘူး။အနည်းဆုံးတအေကားကလည်းအများဆုံး၁၄အေကားဒီအသိန်းခံခဲ့ရတယ်။ဒီပန္နာရေးနဲ့မှအပြီးပေးမယ်။ တချို့လဲပေးနေပြီလို့ဝင်ကြီးကပြောထားတယ်လို့မီဒီယာတွေမှာတွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့စီအခုထိမရောက်သေးပါဘူးတဲ့။အဲဒါကိုဒီလိုင်လန်ကုညီပေးနေလူခွင့်ရေးကာဝယ်မြင့်တင်သူများအဖွဲ့ဟင်းဒရာရုံခွဲကတဲ့ဇူလိုင်29ရက်နေ့မှာပြုလုပ်တဲ့တရင်စာရှင်းလင်းပွဲမှာတဲ့ဒီကုမမောင်စုကားနေပြီးတော့အဲ့လိုပြောတယ်ဆိုပြီးတော့ရေးသားထားပါဗါရောအဆိုပါမြေထားလန်ဖောက်လုပ်ခြင်းကြောင့်ဆုံးရှုံးနစ်နာခဲ့ရသောဒေသခံတောင်သူများအတွေ့တီးနန်နဲ့မြေယာလျော်ကြေးစုစုပေါင်းကျပ်သိန်း1000ကျော်ပေးလျော်ထားပြီးဆက်လက်၍ကြန့်ရှိနေသည့်ကျပ်သိန်း 3600ကိုယခုနှစ်အတွင်းဆက်လက်ပြေလျောသွားမိဟုယထာပုဒ်တော်ယုံကြည်ဌာနပြည်တော်သူဝန်ကြီးဦးတန်းထေကယခုနှစ်မေလ24ရက်အတွင်းတရမိအများစုဖြေချခဲ့တော်လဲတောင်သူများနှင့်မိတိငွေကြီးတုံးတရားမှမရရှိခဲ့သောကြောင့်ဒေသခံတောင်သူများယခုကဲ့သို့တည်ငါရှင်လင်းပွဲပြုလုပ်ခဲ့ခြင်းဖြစ်သည်ဆိုပြီးတော့ကြီးသားထားပါတယ်ဟင်းနရာဇလုံညောင်တုံးနှင့်လိုင်သာယာမြို့နယ်ညာကိုဖက်တန်းဖောက်ထုတ်ထားသောအရှေ89တက်တမ96မိုင်ခြိလျသည့်အဆိုပါမြေထားလောင်းဂျောင်းဒေသခံတောင်သူများ၏လေယာမီဧက 1400ကျော်ပြည့်စည်ဆုံကျုံးခဲ့သည်2009ခုနှစ်တွင်စတင်ဖောက်လုပ်ခဲ့ပြီးယခုနှစ်မေလ24ရက်တွင်စတင်ဖွင့်လှစ်ခဲ့သည့်အဆိုပါမြေထာတန်လန်းသည်အောက်ခန့်မြေသားများအသားမတည်ခင်တိဆောက်ခဲ့မှုကြောင့်ရာနှုန်းပြည့်စန့်ခန့်မှုရှိသည့်မြေထာလန်တခုမှောက်ကြောင်းရထားပိုးဆောင်ရေဝင်ကြီးဌာနမှတောင်းရှိသူတူကပြောတဲ့ဆိုတော့ရေးသားထားပါတယ်။ကျွန်တော်တို့ဝင်ကြီးကတော့မြေယာလျော့ကြီးတွေပေးပြီးပြီလို့ပြောတယ်။ဒါပေမဲ့အောက်မှာတော့မရောက်သေးဘူးတဲ့။အခုပြောမယ့်အဆောက်အအုံတွေကတော့ဒီ ပြိယအောင်စုလွှတ်တော်นายကကြီးသူရဦးရွှေမန်းကတဲ့အဆိုအရတော့မီဒီယာတွေစိုးရိမ်မှုရှိနေကြခြင်းဟာဒီမိုကရေစီကိုတဲ့အနှောက်အယှက်ဖြစ်စေတယ်လို့ပြောလိုက်ပါတယ်တဲ့။ဟုတ်ပါဘူး။ Vice သတင်းစာတွေမှာဖော်ပြထားတာပေါ့နော်။ဒီမီဒီယာတွေစိုးရိမ်နေရမယ်ဆိုရင်တဲ့ဒီမိုကရေစီဖော်ဆောင်ရေးကိုတဲ့အနှဲနဲ့အများအနှောက်အယှက်ဖြစ်စေမှာပါလို့ပြိယအောင်စုလွှတ်တော်นายကကြီးသူရဦးရွှေမန်းကပြောပါတယ်တဲ့။ဒီမီဒီယာတွေကိုအရေးယူနေတဲ့ကိစ္စတွေကိုဖိရှော့ပေးဖို့ မြန်မာနိုင်ငံဆန္ဒနယ်စဉ်ကောင်စီရဲ့တင်ပြချက်ကြောင့်နိုင်ငံတော်သမရထံအခုအညီတောင်းခံခဲ့ပြီးဖြစ်ပြီတော့တဲ့သမရရဲ့ဥပဒေကြောင်းအရတဝေလှပြန်ဖို့ခြင်းကိုသူအနေနဲ့မှတ်ချက်မပေးလို့လို့လဲသူကဆက်ပြောတယ်ပေါ့နော်စတောက်တာမန်တိုင်းလိုသတ်မှတ်ခဲ့တဲ့မီဒီယာရဲ့အခခံနာဟာတဲ့ဒီမိုကရေစီနိုင်ငံအတွက်ဖွားတော်ဘဖြစ်ပြီးတော့ပွင့်လင်းမြင်သာမှုနဲ့အညီတာဝန်ခံမှုတွေကိုလည်းလ ous ဆောင် quyền ပေးရမယ်လို့သူကဆက်ပြောတယ်ပေါ့နော်အဲဒီကိစ္စကိုသမရအနေနဲ့အလေးထားလ ous ဆောင်ပေးမယ်လို့ယုံကြည်လို့လဲလို့လဲသူကဆက်ပြောရတာပေါ့ โอเคပါร็อตเตอร์เอนายกยามีเดียดิบักกะนี่ตัวอ่ะวินเปียวปีนี่นะบ่โอเคป่ะตูตวงลวาดิบายปို့พี่แล้วมาตูต๊องสู่ไปญาริชื่อบ่เนาะโอเคป่ะดีแสดงนี้เนี่ยเวะดิกณีทั่วฉิลาเดะตะเถินสาจาเนลดิเรก็กองลุยาๆดิโกตินเสร็จไปนี่เดะซีซั่นทุติยาใบโกเจน้าไล่ไปได้ครับญา